ချင်းထဲမှာကျွန်တော်တို့ဘယ်လို survive ဖြစ်အောင်နေမလဲဆင်းရဲချင်းကိုကျွန်တော်တို့ဘယ်လိုအောင်မြင်အောင်ကျော်လွှားမလဲဆင်းရဲချင်းရဲ့အလဲမှာအဖြေကဘာလဲဖခင်ကဘယ်လိုအလုပ်လုပ်လဲဆိုတာကိုကျွန်တော်တို့ဒီနေ့မှာနားလည်ယူသွားဖို့အတွက်ဖြစ်တယ်ရန်သူရဲ့ strategy ကဘာလဲဆိုလို့ရှိရင် spirit of poverty ကျွန်တော်တို့ကိုဆင်းရဲအောင်လုပ်မှာဒါရန်သူရဲ့နှီးမြှုပ်ပါပဲချက်ချင်းမတတ်ဘူးဖြစ်တယ်ဖခင်သားသမီးတွေကိုသူကချက်ချင်းမတတ်ဘူးအကြာကြီးထားတာလေဘာလုပ်ပြီးထားတာလဲဆိုတော့ငတ်အောင်ထားတာလေဒါပေမဲ့ဒီနေ့မှာတဲ့ဟာကြွယ်ဝတဲ့ဘိတ်တွေကိုရမယ်ငတ်မှုချင်းတွေနေလွတ်မြောက်မယ်ဆင်းရဲချင်းတွေနေလွတ်မြောက်မယ်ဘေးနာတကယ်ချင်းပြောအောင်ဒီနေ့ငါတို့ကြွယ်ဝတဲ့ဘိတ်တွေကိုရမယ်ဖခင်သားသမီးတွေဆင်းရဲချင်းတွေကနေလွတ်မြောက်ဖို့အဲ့ဒီညမှာဘာဆဖြစ်တော့လဲဆိုတော့ရှင်ဘရင်ကတဲ့ဘင်ဟာဒတ်ကဘာလုပ်တော့လဲဆိုတော့အဲ့လိုဝိုင်းနာတော့ကြောင့်ဣသရေလနိုင်ငံဘရင်ကဘာဖြစ်လဲဆိုတော့အယမ်းစိတ်ဓာတ်ကြတယ်နောက်ဆုံးဘသူ့ကိုစိတ်ဆိုးလဲဆိုတော့ပရောဖက်အေလိရှေကိုစိတ်ဆိုးတယ်ဘာလို့ဆိုတော့ပရောဖက်အေလိရှေကတိုင်းပြည်ဘရင်ကိုအမြဲတမ်းသူဟာအကြံဉာဏ်နေပေးတဲ့အတွက်ဘင်ဟာဒတ်ကစိတ်ဆိုးပြီးဒီတစ်ခါမှာမလုပ်တော့လဲဆိုတော့တနိုင်ငံလုံးကိုအပြင်ကနေဝိုင်းနာပြီးရှမာရိတရွာလုံးကငတ်မွတ်သွားတယ်။ဘသူကြောင့်လဲဆိုတော့အေလိရှေကြောင့်ဆိုပြီးတော့ဣသရေလဘရင်ကပရောဖက်ကိုစိတ်ဆိုးပြီးတော့ပရောဖက်ကိုသွားတွေ့တယ်။ပရောဖက်ကတော့လာမတွေ့ဘူးသူ။ပရောဖက်ကိုသူသွားတွေ့တယ်။ဘာအတွက်သွားတွေ့လဲဆိုတော့ပရောဖက်အေလိရှေမသေးရင်နဲ့ဒီနေ့တဲ့အဲ့သေခြင်းတရားငါ့အပေါ်တက်ရောက်ပါစေဆိုပြီးတော့အေလိရှေကိုသွားပြီးတက်ချင်ဘာကြောင့်တက်ချင်လဲဆိုတော့သူတို့ရဲ့နိုင်ငံမှာအရန်ဆင်းရဲလွန်းလို့မိခင်တွေကဘာလုပ်လဲဆိုတော့သူတို့ကလေးတွေကိုချက်ပြုတ်ပလိုက်ရတယ်ချက်ပြီးတော့အတူတူဝေမျှစားရတယ်နောက်နေ့ဆိုရင်နောက်တစ်ယောက်ကချက်ရတယ်နောက်တစ်နေ့ဆိုနောက်တစ်ယောက်နောက်ကလေးတွေကတက်ရတယ်ကိုယ်ကလေးတွေကိုကိုယ်တက်ပြီးစားတော့ရတဲ့ဘဝကိုရောက်လာတယ်အဲ့ဒီဆင်းရဲငတ်မှုကိုအရန်မကြည့်နိုင်တော့လွန်းလို့ဘုရင်ကအရန်စိတ်ဆိုးပြီးပရောဖက်အေလိရှေကိုရန်ရှာတယ်အဲ့ဒါအေလိရှေရှီကိုသူရောက်သွားတယ်အေလိရှေရှိကိုသွားတာအလကားသွားတာမဟုတ်အေလိရှေကိုတတ်ဖို့အတွက်သွားတာဘုရင်ကတကယ်တမ်းတော့ဘုရင်ကဘာတွေကိုဝန်ခံနေလဲဆိုတော့သူ့ရဲ့နိုင်ငံသူ့ရဲ့ပဝန်းကျင်မှာဖြစ်ပျက်နေတဲ့အဖြစ်အပျက်တွေကိုဝန်ခံနေတာအေလိရှေကပဝန်းကျင်မှာဖြစ်တဲ့အဖြစ်အပျက်တွေကိုဝန်မခံဘူးကောင်းကင်နိုင်ငံကထာဝရဘုရားရဲ့စကားတော်ကိုနားထောင်ကြလို့မနှက်ဖြန့်နဲ့ဒီအချိန်ရောက်မယ်ဆိုလို့ရှိရင်ဂျုံမုံညာတစ်စိတ်ကိုငွေတစ်ချက်နဲ့ဝယ်ရလိမ့်မယ်မူရောစံတကွဲကိုလည်းငွေတစ်ချက်နဲ့ဝယ်ရလိမ့်မယ်ဘုရားသခင်ကမကြခင်မှာကုံစင်းလုံးအပြောင်းလဲတွေကိုလှုပ်လိုက်မယ်အဲ့ဒီလိုပဲသင်ရဲ့ခြင်းနဲ့ငွေရေးချေးရေးအပြောင်းလဲတွေကိုဘုရားခင်ကလှုပ်လိုက်မယ်သင်နဲ့ကျွန်တော်ဝန်ခံရမှာပဝန်းကျင်မှာဘာတွေဖြစ်နေလဲဝန်မခံရဘူးသင်နဲ့ကျွန်တော်ပရောဖက်ပြုရမယ်သင်ရဲ့ဝင်ငွေတွေကိုပရောဖက်ပြုရမယ်သင်ရဲ့ဈေးနှုန်းတွေသင်ရဲ့အိတ်ကထဲကိုလာတဲ့ငွေဈေးတွေကိုပရောဖက်ပြုရမယ်ဟာလေလုယာဟာလေလုယာမြန်မာပြည်ကငွေလဲရတာဈေးတွေတက်လာတာမြင်ချင်လားဈေးတွေကောင်းလာအဲ့ဒါလဲပရောဖက်ပြုရတယ်ကုံစင်းနှုံးတွေကိုပရောဖက်ပြုတဲ့ဘုရားဖြစ်တယ်။ကုံစင်းနှုံးတွေကိုပရောဖက်ပြုတဲ့ပရောဖက်တွေရှိလာပဲဆိုရင်အပြောင်းလဲတွေရောက်လာတော့မယ်။ကျွန်တော်တို့ပဝန်းချင်းမှာဖြစ်တာတွေကိုဝန်မခံနဲ့တော့ကျွန်တော်တို့မြင်လာမယ့်အရာတွေကိုဝန်ခံရအောင်။မြင်ချင်တဲ့အရာတွေကိုဝန်ခံရအောင်။ဒါကြောင့်မလို့ပဝန်းချင်းအပြောင်းလဲဖြစ်ချင်တာမြင်ချင်ရင်ကျွန်တော်တို့ပရောဖက်တွေထလာဖို့အတွက်လိုအပ်တယ်။ prophesy လုပ်ဖို့လိုတယ်ပရောဖက်ပြုဖို့လိုအပ်တယ်။ဒီမှာရှေ့သူတွေစပြီးသင်ရဲ့နှုတ်ကိုပရောဖက်ပြုဖို့အသုံးပြုပါ။အာမင်။ဒါပရောဖက်အေလိရှေယားပဝန်းကျင်ကိုသူအပြောင်းလဲသူလှုပ်ဖို့အတွက်သူ့ရဲ့နှုတ်ကိုအသုံးပြုတယ်။ဆင်းရဲခြင်းကိုကျွန်တော်တို့ဘယ်လို survive လုပ်မလဲ။ဆင်းရဲခြင်းထဲမှာကျွန်တော်တို့ဘယ်လိုရပ်တည်မလဲ။ဆင်းရဲခြင်းကိုဘယ်လိုကျော်လွှားမလဲဆိုရင်ပဝန်းကျင်အခြေအနေကိုဘယ်တော့မှဝန်မခံနဲ့။အဲ့ဒီအထဲမှာငါတည်မယ်လို့ဘယ်တော့မှဝန်မခံနဲ့။အဲ့ပဝန်းကျင်အခြေအနေအထဲမှာသင် survive ဖြစ်နိုင်တယ်။သင်ကျော်လွှားနိုင်တယ်။ဘာအဖြစ်လဲဆိုတော့သင်ရဲ့ဖခင်သခင်ပေးတဲ့ prophecy အဖြစ်သင်နဲ့ကျွန်တော်မှာဖခင်ရဲ့ဂရုတော်ရှိတယ်ဒီဂရုတော်တွေကိုဝန်ခံရမယ့်ကာလဖြစ်တယ်ဒီဂရုတော်တွေကိုမနေ့တိုင်းမှာခြင်ညာပါကျွန်တော်မနေ့အရာထားတိုင်းမှာကျွန်တော်ခြင်ညာတယ်ကျွန်တော်ဖခင်သခင်ရဲ့ဂရုတော်တွေကို hallelujah သင်လည်းဖခင်ရဲ့ဂရုတော်တွေကိုခြင်ညာပါဣသရေလအမျိုးဆိုတာဖခင်ရဲ့သားသမီးအာဗြဟံအမျိုးဖြစ်တယ်ကျွယ်ဝဖို့အတွက်ဖခင်လိုရှိတယ်ဆင်းရဲခြင်းထဲမှာလဲသွားဖို့အတွက်ဖခင်လုံးဝအလိုမရှိဘူးဒါကြောင့်သင်ဆင်းရဲစရာအကြောင်းမရှိဘူးကျွယ်ဝခြင်းအတင်းဥစ္စာဖြစ်တယ် hallelujah အာမင်စာရန်ရဲ့ strategy ကတော့ကျွန်တော်တို့ကိုဆင်းရဲဖို့အတွက်ဖြစ်တယ်။အဲဖရာသခင်ရဲ့လူကတော့ဒီအတန်တွေကိုသူနားမထောင်။သူဘာစပရောဖက်ပြုလဲဆိုတော့ယန်သူစကန်းချတဲ့နေရာမှာသူကဘာလုပ်လိုက်လဲဆိုတော့ယန်သူစကန်းချထားတဲ့နေရာကိုအပြောင်းလဲသူကြီးညာလိုက်တယ်။တခြားနေရာကိုအပြောင်းလဲမကြီးညာဘူး။သူတို့လူတွေငတ်ပြတ်ပြီးတေရခြင်းရဲ့အကြောင်းအရင်းဖြစ်တဲ့နေရာကိုပရောဖက်လမ်းပြုတယ်။ဘေးကိစ္စတွေကြောင့်သင်ဘဝအများတန်းလဲပြုံနေတယ်။အဲ့ဒီနေရာကိုပရောဖက်ပြုရမယ့်အချိန်ဖြစ်တယ်။အဲ့ဒီရှာပရောဖက်ပြုတယ်မနှက်ဖြန်နေဒီအချိန်မှာမနှက်ဖြန်မှဖြစ်မှာဒါပေမဲ့ဒီအချိန်မှာ तू ပရောဖက်ဆိုင်လုပ်တယ်သင်နဲ့ကျွန်တော်မနှက်ဖြန်မှပြတွေ့ရမှာ
နမိတ်လက္ခဏာတွေကတပတ်ခါမှတွေ့ရမှာဒါပေမဲ့ဒီအချိန်မှာ prophesy လုပ်တတ်ဖို့အရေးကြီးတယ်ဒီအချိန်မှာဘာတွေပြောထုတ်နေလဲသိအရေးကြီးတယ်ဒီလိုအချိန်မှာဘာတွေပြောထုတ်နေလဲမနှက်ပြန်နဲ့ဒီလိုချိန်ကျရင်သင်မြင်တွေ့ရလိမ့်မယ်အာမင်ကမ္ဘာဦးကျမ်းအခန်းကြီး26အခန်းငယ်1ဣဇတိဖိလိတိမင်းကြီးအဘိမလက်နေရာဂေရာမြို့သို့သွားလေ၏โอเคဒီမှာကြည့်အာဗြဟံလက်ထ၌ထိုပြည်၌ဖြစ်ဖူးသောအစာခေါင်းပါခြင်းအာဗြဟံလက်ထမှာအစာခေါင်းပါခြင်းဖြစ်တယ်ဒါမဲ့ကျွန်တော်တို့ကြားတဲ့လောက်ကအာဗြဟံကမစင်ရဲဘူးဖြစ်တယ်ဟာလေလုယာအခုသူ့ရဲ့သားဣဇတ်လက်ထရောက်လာတယ်ဘာထပ်ပြောလဲဆိုတော့သူ့အဖေလက်ထကစင်ရဲခြင်းလိုပဲအခုအဲ့ဒီစင်ရဲခြင်းထပ်ရောက်လာတယ်သူ့အဖေလက်ထမှာအစာခေါင်းပါခြင်းရှိခဲ့တယ်ဒါပေမဲ့ तू အဖေမစင်းရဲခဲ့ဘူး။တင်းရဲ့လက်ထက်မှာအစာခေါင်းပါခြင်းရှိမှာပါ။စိုးရွားတဲ့အဖြစ်အပျက်တွေလာမှာပါ။ဒါပေမဲ့တင်းရဲ့အသက်တာမှာအစာခေါင်းပါခြင်းရှိစရာအကြောင်းလုံးဝမရှိဘူးဖြစ်တယ်။အာဗြဟံလုံးဝမစင်းရဲခဲ့ဘူး။အဲ့တော့အာဗြဟံလက်ထက်မှာအစာခေါင်းပါခြင်းမရှိခဲ့လို့အာဗြဟံချမ်းသာတာမဟုတ်ဘူး။အာဗြဟံလက်ထက်မှာအစာခေါင်းပါခြင်းရှိလျက်နဲ့အာဗြဟံကချမ်းသာတာ။အခုသူ့ရဲ့သားဣဇက်လက်ထက်ကိုရောက်လာပြီ။အဲ့ဒီဆံမေးပွဲကိုထပ်ဖြေရတယ်။စင်းရဲခြင်းအစာခေါင်းပါခြင်းထပ်ရောက်လာတယ်။အခုဣဇက်ဆံမေးပွဲဖြေရတော့မယ်။ฮาเลลูยาอาเมนအဲ့တော့อีซက်ကအခုဘယ်ကိုသွားပြီလဲဆိုလို့ရှိရင်ဖိလိတိမင်းကြီးအဘိမလက်နေရာဂေရာမြို့သို့သွားလေ၏အငယ်1ကိုအတူတူဖတ်ရအောင်သင်ဒီအေဂုတုပြည်သို့မသွားနဲ့ငါပြောလက်တန့်သောပြည်၌နေလော့စာမယ်နော်ထာဝရဖျားကလည်းတဲ့သူဘာလာလို့တော့လဲလာထင်ရှားတယ်ฮาเลลูยาဘာအတွက်လာထင်ရှားလဲဆိုတော့အေဂုတုပြည်ကိုမသွားနဲ့သူအဖေလက်ထက်ကအစာခေါင်းပါတော့ဘယ်သွားလဲဆိုတော့အဲကုတုပြီသွားတာမသိအလဲကြတော့ပုံစံမတူတော့ဘူးဖယားသခင်ရရှေ့ရ generation လောက်တဲ့ပုံနဲ့နောက်က generation လောက်တဲ့ပုံစံတူမှာမဟုတ်ဘူးဒါကြောင့်မလို့ကျွန်တော်တို့ကဖယားကတသက်မတည်းအလုံးလုံးမယ်လို့မှတ်ထားလို့မရဘူးရှောလူလက်ထက်မှာဘိတ်သိတဲ့ပုံစံနဲ့ဒါဝိတ်လက်ထက်မှာဘိတ်သိတဲ့ပုံစံမတူဘူးရှမွေလကရှောလူလက်ထက်ကဘာကိုချီးပြီးဘိတ်သိလဲအရက်အမောင်းနဲ့ရုပ်ကိုချီးပြီးဘိတ်သိတယ်ဒါဝိတ်လက်ထက်လည်းကြောက်သူကအရင် denomination အတိုင်းသူကလှုပ်ချင်တာအရင်ခိုင်းကနအတိုင်းသွားချင်တာဒါပေမဲ့ဖယားကလက်မခံဘူးဒါဝိတ်လက်ထက်ကြတော့အရက်အမောင်းကိုမချီးဘူးရုပ်ကိုမချီးဘူးဖယားတကယ်ကနှလုံးသားကိုချီးတယ်ဒါကြောင့်မလို့သင်ကဖယားနဲ့သွားမယ်ဆိုလို့ရှိရင်ဒီပြည်မှာဆက်နေတဲ့တင်းဘက်မှာငါနေ၍ကောင်းချီးပေးမယ်တဲ့ပြီးတဲ့ခါမှာသင်နဲ့တင်းရဲ့အမျိုးအနွယ်တွေကိုလည်းငါကောင်းချီးပေးမယ်ဤပြည်ကိုငါအပိုင်ပေးမယ်ဒီနေ့မှာတင်းကိုဖရားရဲ့အတန်ကိုစကြခြင်းသိခြင်းတယ်အဲ့ဖရားသခင်ရဲ့အတန်သင်အရင်ကြားနေကြအတန်မျိုးမဟုတ်ဖရားကတင်းကိုကောင်းချီးပေးတော့မယ်ဖရားကတင်းကိုထောက်ပံ့တော့မယ်ဖရားကတင်းရဲ့ဘက်မှာနေ၍တင်းရဲ့ငွေရေးချေးတွေကိုကောင်းချီးပေးတော့မယ်အရှင်တော်ကဖခင်ကတင်းကိုစကားပြောလိုက်မယ်အနာရောဂါငြိမ်းချင်းတင်းလုတ်တယ်တင်းကိုဖခင်ကတင်းကိုစကားပြောလိုက်မယ်အရှင်တော်ကဖခင်နဲ့ပတ်သက်ပြီးတင်းတက်ကြွတယ်အခုဖခင်ကတင်းကိုဆက်စကားပြောမယ်အခု तू လုံမဲ့အလုပ် तू ရဲ့ manifestation ကပါလေ तू ရဲ့ manifestation ထင်ရှားမဲ့အရာတွေကကောင်းကြီးမင်္ဂလာတွေစပြီး manifest ဖြစ်လာတော့မယ်အဲ့မှာရုပ်တရက်ဣဇက်က तू ရဲ့ feeling ထဲမှာလုံးဝရတယ်အဲ့ဒီ feeling ထဲမှာရလိုက်တာပါလေကျွဲဝါတဲ့ anointing ကိုစပြီးခံစားနေရပြီတဲ့အထဲမှာစာပြီးခန်းစားစေခြင်းနဲ့ကျွဲဝါတဲ့ပိတ်တဲ့ခြင်းကိုစခန်းစားစေခြင်းနဲ့တဲ့ရဲ့ဘုရားသခင်ကလာထင်ရှားတာအလကားလာမထင်ရှားဘူးကျွဲဝါခြင်းတွေကိုပြသဖို့အတွက်ကျွဲဝါခြင်းတွေကိုသင်အားဖြင့် manifest လုပ်ဖို့အတွက်ဘုရားသခင်လာထင်ရှားမယ် hallelujah hallelujah ဒီတစ်ခါ तू လာမဲ့ကောင်းကြီးကတင်းရဲ့ပတ်စံအိမ်မှာလည်းအချိုးတက်ရမှုရှိတယ်။တင်းရဲ့ခန္ဓာကိုယ်ပေါ်မှာလည်းအချိုးတက်ရမှုရှိတယ်။တင်းရဲ့မိသားစုမှာလည်းအချိုးတက်ရမှုရှိတယ်။တင်းရဲ့နောက်လာမဲ့မျိုးဆက်အပေါ်မှာလည်းအချိုးတက်ရမှုရှိတယ်။တင်းဘဝပဲမဟုတ်တင်းမိသားစုပဲမဟုတ်တင်းနောက်လာမဲ့မျိုးဆက်အတွက်အချိုးတက်ရမှုရှိတယ်။ဒါကြောင့်မလို့ဒီပြည်မှာပဲဆက်နေပါ။ဘုရားသခင်ထားတဲ့နေရာမှာဆက်နေပါ။ဘုရားခင်ကမျိုးဆက်လိုက်ကောင်းကြီးပေးတယ်။ဘုရားကောင်းကြီးပေးရင်ကိုယ်ဘဝပဲမဟုတ်ဘူး။အခုမြင်ရတဲ့မိသားစုပဲမဟုတ်။နောက်လာမဲ့ဆယ်နှစ်အတွက်ပါဘုရားကောင်းကြီးပေးခြင်းတယ်။အခုဖယားသခင်ကဣဇက်ကိုပြောတယ်ဒီနှစ်အတွက်ပဲမဟုတ်နောက်လာမယ့်ဆယ်နှစ်မှာဖြစ်လာမယ့်လူတွေအတွက်လည်းပါတယ်။သင်အခုတိုက်နေတဲ့တိုက်ပွဲတွေကဒီကာလအတွက်ပဲကောင်းကြီးခံစားဖို့မဟုတ်သင်ယခုတိုက်နေတဲ့တိုက်ပွဲကနောက်9နှစ်မှာလည်းကောင်းကြီးဖြစ်ဖို့အတွက်ဖြစ်တယ်။နောက်10နှစ်မှာလည်းကောင်းကြီးဖြစ်ဖို့အတွက်ဖြစ်တယ်။မလေးရှားမှာမနေတော့ရင်တော့မှသင်ဘယ်နိုင်ငံသွားသွားကောင်းကြီးမင်္ဂလာခံစားဖို့အတွက်ဖြစ်တယ်။သင်ယခုပေးတဲ့အဖို့ခါတွေသင်ယခုဖယားရဲ့စကားကိုနားခံနေတဲ့အရာတွေအားလုံးကနောက်လာမယ့်9နှစ်အတွင်းမှာခံစားရမယ့်အကျိုးအမြတ်တွေပါပါတယ်။အာမင်။ဒါကြောင့်မလို့တိုက်ပါသင်အခုတိုက်တဲ့တိုက်ပွဲအားလုံးဟာယခုအတွက်ပဲမဟုတ်အချို့ကယခုအတွက်ပဲတိုက်တယ်အနာဂတ်အတွက်တခါတည်းမတိုက်ဘူးသင်ကိုဖခင်အနာဂတ်အတွက်ပါတိုက်စေချင်တယ်ဣဇက်အခုတိုက်ရတဲ့တိုက်ပွဲကယခုကာလအတွက်ပဲမဟုတ်နောက်လာမယ့်9နှစ်မှာရိတ်သိမ်းဖို့ပါတခါတည်းတိုက်နေတာသင်ကိုတခါတည်းတိုက်စေချင်တယ်သင်နောက်လာမယ့်9နှစ်မှာခံစားရမယ့်ကောင်းကြီးတွေအတွက်ပါယခုတိုက်ပွဲဝင်ဖို့အတွက်လိုအပ်တယ်ယခုမတိုက်ရင်အနာဂတ်မှာပိုဆိုးလာလိမ့်မယ်နောက် generation ကပိုဒုက္ခရောက်လိမ့်မယ်
ကဘာဦးချမ်းမာတို့ကအာဒံရှိကိုလာတော့ကစာရန်ကမွေကဲ့သို့လာတယ်။ဒါပေမဲ့အဲ့ဒီမွေကြီးကဗျာဒိတ်ချမ်းလဲရောက်တော့ရှေးမွေဟောင်းကြီးကခေါင်းခုနှစ်လုံးနဲ့ဂျိုးဆယ်ချောင်းရှိတဲ့နဂါးဖြစ်လာတယ်။အရင်တုန်းကမွေပဲမွေတုန်းကတခါတည်းအပြက်မရှင်းတာဗျာဒိတ်ချမ်းရောက်တော့နဂါးဖြစ်သွားတယ်။တင်းကိုဖရားမွေမာတဲ့ကအပြက်ရှင်းစေခြင်းတယ်။တင်းကိုဖရားမွေမာတဲ့ကတခါတည်းအပြက်ချိတ်စေခြင်းတယ်။တင်းမကြခင်မှာတင်းရဲ့ရှန်သူကပို့အားကြီးလာလိမ့်မယ်။ယခုရှင်းတင်တဲ့ကိစ္စတွေကိုတခါတည်းရှင်းကဘာဦးချမ်းမာတွေကရှင်းတဲ့နေကိစ္စတွေတခါရဲ့ရှင်ဖွံ့မြောက်ရာချမ်းတီမတည်လာနဲ့ကဘာဦးချမ်းမာလည်းမရှင်းဘူးဖွံ့မြောက်ရာမှာလည်းမရှင်းဘူးအဲ့နဂါကိုဝိပ္ပူရာမှာလည်းမရှင်းဘူးတောလေရာမှာလည်းမရှင်းဘူးတရားဟောရာမှာလည်းမရှင်းဘူးယောရှုမတ်ဆာမှာလည်းမရှင်းဘူးနောက်ဆုံးဗျာဒိတ်ချမ်း66ဆောင်ရောက်လာတယ်ဒီမွေကပါဝါကြီးလာတယ်တင်းရဲ့ရန်သူကိုတင်းအခုတည်းကမရှင်းရင်တင်းရဲ့ရန်သူကတင်းနောက်လာမဲ့ငါးနှစ်မှာပါဝါပိုကြီးလာလိမ့်မယ်ဒါကြောင့်မသိရင်အနာဂတ်အတွက်တခါတည်းတိုက်ပွဲဝင်ပါယခုတင်တိုက်နေတဲ့အဖို့ကပေးနေတဲ့အရာတွေအားလုံးကယခုကာလအတွက်ပဲမဟုတ်ဘူးလာမယ့်သားစဉ်မြေဆက်အတွက်မှာကောင်းချီးမင်္ဂလာဖြစ်တဲ့အားလုံးပဲလက်ကောင်တီဗီပြောင်းချီးမွမ်းအောင်ဟာလေလုယာဟာလေလုယာအာဗြဟံလက်ထက်ကဘလို့ကောင်းချီးရလဲဆိုကဘာဦးကျန်အခန်းကြီး73အခန်းငယ်1မှာထိုအခါအာဗြဟံသည်တိုးနွားစတိတို့ကို၎င်းရွှေငွေကို၎င်းအလွန်ရတတ်ဤကျမ်းပိုက်ကဘေးအချိန်မှာရေးထားတာလဲဆိုတော့အေကုတုကပြန်လာပြီးနောက်မှာရေးထားတာဖရာသခင်ကအစာခေါင်းပါလို့အေကုတုကိုသွားခိုင်းတယ်အေကုတုလည်းရောက်တော့သူ့မိန်းမကိုဟိုမှာရှိတဲ့ဖာရောဘုရင်ကတိန်းတဲ့အတွက်သူဟာဥစ္စာပစ္စည်းတွေများစွာသူရတယ်ကျွန်နေလည်းရတယ်တရိတ်ဆန်နေလည်းရတယ်စီးစိမ်ဥစ္စာတွေလည်းရတယ်နောက်ဆုံးဖာရောဘုရင်ကသူ့မိန်းမကိုလာထိလို့ဆိုပြီးဖခင်ဖာရောဘုရင်ကိုပြန်ဆုံးမှာဖခင်သားသမီးတွေဘယ်တော့မှစာရင်တဲ့ကိုခိုးလို့မရအောင်ဖြစ်တယ်အဲ့ဒါနဲ့ဆုံးမတဲ့အတွက်ဖာရောဘုရင်ကနောင်တရပြီးမိန်းမကိုပါပြန်အပ်လိုက်တယ်အဲ့ဒီအခါမှာအာဗြဟံကခါနန်ပြည်လဲပြန်ရအောင်ပြန်လဲရောက်လာကဘာဦး73အငယ်1ကအဲ့ဒီအတိုင်းရေးထားတယ်အာဗြဟံဒီတိုးနွားစတိတို့ကို၎င်းရွှေနဲ့ငွေကို၎င်းအလွန်ရတတ်တယ်ပြောကြည့်အလွန်ရတတ်တယ်ဖျားသခင်ပေးခြင်းနဲ့ကောင်းကြီးကအလွန်ရတဲ့ကောင်းကြီးပေးခြင်းလားဒါကြောင့်အခုရတဲ့ကောင်းကြီးအနေအထားမှာဒီတိုင်းမရက်သွားပါနဲ့အလွန်ရမယ့်ကောင်းကြီးအတွက်စပြီးတော့တင့်တကားတွေကိုစဖွင့်ပါဘာလို့ဆိုဖျားခင်အလွန်ရတဲ့ကောင်းကြီး level အထိဖျားပို့ဆောင်ခြင်းနဲ့ဖျားဖြစ်တယ်အဲ့ကမှအာဗြဟံကအလောက်ကျွေဝါတယ်အလောက်ကောင်းကြီးရတယ်ဒါဖျားသခင်ကအဲ့ပုံစံကောင်းကြီးပေးတယ်အခုသူ့သားလက်ထက်ရောက်တော့26အငယ်73မှာသူဒီကြီးပွား၍အလွန်စည်းစိမ်ကြီးသည့်တိုင်အောင်ပြောကြည့်အလွန်စည်းစိမ်ကြီးသည့်တိုင်အောင်သူသားကြတော့ပိုချမ်းသာသွားပြီဒါကြောင့်မို့တင်းတို့ရဲ့ဝိညာဉ်ဖခင်ဝိညာဉ်မိခင်နေကောင်းကြီးရနေတဲ့အခါမကြခင်အလွန်စည်းစိမ်ကြီးတဲ့ level ကတင်းတို့ရှိလာတော့မယ်မကြခင်မှာအလွန်စည်းစိမ်ကြီးတဲ့ level တွေရောက်လာတော့မယ် hallelujah ဒါကြောင့်ဘုရားကောင်းကြီးပေးတဲ့သူတရားတွေသားဖြစ်ရတဲ့အခွင့်အရေးကျေးဇူးတော်ချီးမွမ်းပါဖះကောင်းကြီးပေးတဲ့သူတရားရဲ့ဝိညာဉ်သားသမီးဖះရတဲ့အခွင့်အရေးကျေးဇူးတော်ချီးမွမ်းပါဖះကောင်းကြီးပေးတဲ့နေရာမှာပါဝင်ခွင့်ရတဲ့အတွက်ကျေးဇူးတော်ချီးမွမ်းပါဘာကြောင့်လဲဆိုတော့မကြခင်မှာအဲ့ဒီသားစဉ်မြေဆက်ကအလွန်စည်းစိမ်ကြီးတဲ့ level တကူကိုရောက်လာတော့မယ်အလွန်စည်းစိမ်ကြီးတဲ့ level ကိုသင်တို့ဘက်မှာရောက်လာတော့မယ် hallelujah အဲ့ဒီခါမှာအခုဘာစဖြစ်လဲဆိုလို့ရှိရင်အလွန်စည်းစိမ်ကြီးတဲ့တိုင်အောင်တိုးတက်လျက်စီးပွားနဲ့ဥစ္စာတွေများပြားတယ်တဲ့စီးပွားကြီးလည်းများတယ်ဥစ္စာပစ္စည်းလည်းများတယ်ဣဇလတ်ထာအာဗြဟံလက်ထက်တုန်းကကြတော့ဖာရောဘုရင်နဲ့အဲကုတုတိုင်းပြည်ကပိုင်ဆိုင်မှုကိုဘုရားကဘုရားသားသမီးဖြစ်တဲ့အာဗြဟံဣသရေလအမျိုးတွေကိုဘုရားအပ်လိုက်တယ်အခုသူသားဣဇက်လက်ထက်ရောက်တော့ဘသူရဲ့ကြွယ်ဝခြင်းလဲဆိုလို့ရှိရင်ဂေရာမင်းကြီးရဲ့အဘိမလက်ရဲ့ကြွယ်ဝခြင်းသူတို့နိုင်ငံရဲ့ကြွယ်ဝခြင်းကိုဘုရားကဘသူလက်ထက်အပ်လဲဆိုတော့ဣဇက်လက်ထက်ကိုအပ်လိုက်တယ်မကြခင်မှာလောကသားတွေရဲ့ပိုင်ဆိုင်မှုနဲ့ကြွယ်ဝခြင်းကအသင်းတော်ရဲ့ဖခင်သားသမီးနဲ့ဖခင်ရဲ့နိုင်ငံတော်တွေကိုမချခင်မှာရောက်လာတော့မယ်။ဖခင်ကကြွယ်ဝခြင်းကိုကောင်းကင်ကမပစ်ချပေးဘူး။ဒါပေမဲ့သင်ရဲ့တတ်တာတွေမှာဖခင်ကဘလို့ miracle လုပ်မယ်ဆိုလောကသားတွေရဲ့ကောင်းကြီးနဲ့မတရားတဲ့မဖြောင့်မတ်တဲ့သူတွေရဲ့အောင်မြင်မှုတွေကိုဖခင်သခင်ရဲ့သားသမီးဖြစ်တဲ့အသင်းတော်ထဲမှာရှိတဲ့ဖခင်သားသမီးတွေပရိညင်တရားအောင်မှာရှိတဲ့ဖခင်သားသမီးတွေရဲ့လက်ထဲကိုဖခင်ကဘလို့ transfer လုပ်တော့မှာ။ဖခင်ပြောင်းပလိုက်တော့မှာ။ hallelujah ပန်းကောင်လေးကိုပတ်စံလှန်လွဲသလိုပဲဖယားသခင်ကလောကသားတွေရဲ့အကောင်းကြီးမင်္ဂလာကိုဖယားသားသမီးတွေရဲ့အတ္တတာနဲ့ဖယားသားသမီးတွေရဲ့အိမ်ကိုဖယားပို့လိုက်တော့မယ်အာမင်ဟာလေလုယာအခုဂေရာမင်းကြီးရဲ့အောင်မြင်မှုတွေကလည်းဣဇက်လက်ထဲရောက်လာတယ်
ဖာရောဘုရင်ရဲ့အောင်မြင်မှုနဲ့အဲဂုတုရဲ့ကြွယ်ဝခြင်းကလည်းအာဗြဟံလက်ထဲရောက်လာတယ်။အဲဒီရောက်လာတဲ့အခါမှာအခန်းငယ်ဘလောက်ကိုဖတ်စေချင်လဲဆိုလို့ရှိရင်အခန်းငယ်14ကိုဖတ်စေချင်တယ်ထိုကြောင့်ဖိလိတိလူတို့သည်သူ့ကိုညူဆူကြ၏ဒီမှာဘယ်လိုပြောလဲတိုးစုတွေနွားစုတွေကျွန်နေနဲ့ပြေဆုံးကျွယ်ဝတယ်ဘလောက်တောင်များလဲဆိုတော့သူ့ရဲ့အကိုအေးတော်ကိုလက်ဆောင်ပေးတာတော့မှယာနဲ့ချီပေးလိုက်တာအယံချမ်းသာတယ်အာဗြဟံလက်ထက်မှာချမ်းသာတယ်ဣဇက်လက်ထက်မှာချမ်းသာတယ်သူ့ရဲ့မိဖြစ်တဲ့ယာကုပ်လက်ထက်မှာလည်းပိုချမ်းသာတယ်ဘာကြောင့်လဲယာကုပ်ဘာလို့ကောင်းချီးရလဲဣဇက်ဘာလို့ကျွယ်ဝလဲကျွန်တော်ပထမတစ်ဆင်းရဲခြင်းထဲမှာဘယ်လို survive လုပ်မလဲ prophet ပြုရမယ်နံပါတ်နှစ်တစ်ချက်ဖယားတခင်ရဲ့စကားတန်ကိုနားထောင်ရမယ်ဖယားတဲ့ကိုဘေးသွားစေခြင်းနဲ့ဘယ်မှာရှိစေခြင်းနဲ့အဲ့နေရာမှာပဲရှိရမယ်ရှောက်မသွားနဲ့အာမင်အဲ့တော့ဣဇက်ကအဲ့နေရာမှာဆက်နေတယ်သူ့ရဲ့ဂျွန်နေနဲ့သူ့ရဲ့အတိုင်းဝိုင်းကပြောမယ်ဣဇက်ဒီမှာဘာလို့ဆက်နေမှာလဲမဟုတ်ဘူး I feel the anointing ဘာကြောင့်လဲငါဖယားခင်ငါ့ကိုကြွေးဝါခြင်းပေးတော်မယ်ငါ anointing ကိုခံစားနေရပြီ။အဲ့ဘိတ်တိတ်ချင်းကြောင့်ငါဒီနေရာမှာဆက်ရှိနေတာ။အဲ့နဲ့အခုဘာဖြစ်လာပြီလဲဆိုတော့အဲ့နေရာမှာ तू ဘာလုပ်လဲ။မျိုးစေ့စချဲတယ်။မျိုးစေ့ချဲတဲ့အခါဖခင်ကျဲခိုင်းတဲ့နေရာမှာကျဲရတယ်။အဲ့ဒီလိုမျိုးစေ့ကျဲပြီးတဲ့အခါအခုဘာဖြစ်လာပြီလဲဆိုလို့ရှိရင်အစတရာတစ်နှစ်အတွင်းမှာအစတရာဘယ်သူလက်ထက်မှာမအဲ့ပုံစံကောင်းကြီးမပေးဘူး။ဘယ်သူလက်ထက်မှာမဖခင်ကောင်းကြီးမပေးဘူးပြီပဲမဲ့။တင်းရဲ့လက်ထက်မှာဖခင်အတမိုင်းအသက်ကိုစပြီးတော့ဖခင်အလုပ်လုပ်လိုက်မှာ။အချာလူတွေရဲ့လက်ထဲမှာဘုရားခင်ကြာရင်ကြာခဲ့လိမ့်မယ်ဒါပေမဲ့သင်ဘုရားနဲ့ပတ်သက်ရင်ယုံရဲရင် I believe in you you are the God of miracles ဘုရားကနမိတ်လက္ခဏာလုပ်တဲ့အရှင်သင်ယုံရဲရင်ဘုရားကတနှစ်အတွင်းဆိုတာတိတ်ကိုတိုးတောင်းလွန်းတယ်အဲ့တနှစ်အတွင်းထဲမှာဘုရားခင်က manifest လုပ်လာလိမ့်မယ်ဘယ်လောက် manifest လုပ်မလဲအစတရာ multiply လုပ်မယ် hallelujah ပြောကြအောင်မျိုးစစ်ချဲရတယ်ရဲရဲပြောပါမျိုးစစ်ချဲရတယ်အဲ့ဒီလိုရဲတဲ့ခါ तू ဘာဖြစ်လဲဆိုတော့အစတရာအဲ့မှာသူရိတ်ရတယ်ကျွန်တော်တို့ကမျိုးစစ်ကျဲတဲ့ခါဒီကာလအတွက်ပဲကျွန်တော်တို့စိုက်ပျိုးတာမဟုတ်အနာဂတ်တိစိုက်ပျိုးတာဘုရားကဣဇက်ကိုတေချာပြောတယ်ဘီဒီပီမှာကောင်းကြီးရမယ်သားစဉ်မြေဆက်ထိကောင်းကြီးဖြစ်မယ်အဲ့တော့ဘုရား तू ထားတဲ့နေရာမှာ तू ကောင်းကြီးပေးမယ်လို့ပြောတဲ့အရာက तू ထင်တာ तू အခုလောလောဆယ်အငတ်ပြေဖို့အတွက် तू survive ဖြစ်နိုင်ဖို့အတွက် तू အဖို့ခါပေးတယ်လို့ထင်နေတာ no သင်ဒီနေရာမှာဒီလိုဆက်ကပ်နေတာဒီလိုမျိုးသစ်ကျဲနေတာဒီလိုပါဝင်ခဲ့တာဒီနေရာဒီကာလအတွက်ပဲ survive ဖြစ်မှာမဟုတ်ဘူးသင်ရဲ့နောက်လာမယ့်9နှစ်နဲ့နောက်လာမယ့်10နှစ်အတွက်မှာတခါတည်းဘုရားကကြိုပြီးတော့ပြင်ဆင်နေတယ်ကြိုပြီးပြင်ဆင်နေအဲ့ဒါကိုသိပါယေရှုနာမနဲ့ချိန်ကြတယ်သင်နောက်လာမယ့်9နှစ်မှာသင်အခုမျိုးသစ်ကျဲတဲ့ຢာတွေကိုရိုက်သိမ်းရမယ်နောက်လာမယ့်3နှစ်ထဲမှာမြင်ရလိမ့်မယ်သင်ရဲ့အခုပေးကမ်းခြင်းနဲ့စွန့်ကျဲခြင်းနဲ့မျိုးသစ်ကျဲခြင်းတွေဟာယခုနေ့ရက်အတွက်ပဲမဟုတ်ဘူးဘုရားကနောက်လာမယ့်နေ့ရက်တွေအတွက်မှာတခါတည်းတွဲပါပြီးသားဖြစ်တယ်အခုຢာကုတ်ကျွယ်ဝတယ်ဘာဖြစ်လို့လဲယာကုပ်ကသားဥမဟုတ်ဘူးယာကုပ်ကဒုတိယသားဖြစ်တယ်ယာကုပ်ဘာလို့ကျွယ်ဝလဲသူမျိုးစေ့ကျဲတယ်သူအကိုအေးတော့ကဗိုက်စားတယ်သူလည်းဗိုက်စားတာပဲလူချင်းအတူတူပဲနှစ်ယောက်လုံးလူပဲတယောက်ပဲဗိုက်စားပြီတယောက်ဆက်ယုံမဟုတ်သူလည်းဗိုက်စားတယ်သူ့ဘာသူဗိုက်စားလို့သူ့ဘာသူချက်ထားပြီးွားပြီအခုဘာအတွက်သူအဲ့ဒီသူ့ရဲ့ lunch hallelujahlash la den la la တော့ကျွန်တော်မသိဘူးအဲ့ဒီ lash ကိုဘာလုပ်လိုက်လဲသူ့ရဲ့အကိုအေးတော်ကိုပေးပြီးဘာနဲ့လဲလိုက်လဲ anointing နဲ့လဲလိုက်တယ်အချို့တော်သူတွေသင်တို့ရဲ့ lash သင်တို့ရဲ့ dinner တွေကိုသင်တို့ anointing နဲ့လဲနေတယ်သင်အခုဖယားခင်ကိုရှေ့ရရက်တွေမှာသင်ဆရာကြီးတွေကိုမျိုးစေ့ချဲတယ်သင်အရှေ့ရရက်တွေမှာ conference တွေအတွက်မျိုးစေ့ချဲတယ်အသင်တော်မှာနှစ်ပေါင်းများစွာမျိုးစေ့ချဲတယ်ဘာအတွက်သင်ချဲလဲသင်ရဲ့ lash တွေ dinner သင်ဝယ်စားမဲ့ပတ်စံတွေကိုသင်မျိုးစေ့ချဲတယ်ဘာအတွက်လဲသင် anointing ကိုလိုချင်လို့ဘိတ်သိချင်းကိုသင်စာငတ်တဲ့အတွက်သင်မျိုးစေ့ချဲတယ်ဘိတ်သိချင်းကိုသင်ယူသွတ်တဲ့အတွက်သင်ပေးကမ်းတယ်ယာကုပ်ကယာကုပ်ကဘိတ်သိပဲလိုချင်တာဘိတ်သိပဲစာငတ်တာအဲ့ဒီဘိတ်သိကဒီနှစ်အတွက်ပဲမဟုတ်တော့အဲ့ဘိတ်သိကသားစဉ်ပြေးဆက်အတွက်ပါလာပြီအဲ့ဒီ anointing သင်အခုယူသွတ်နေတဲ့ anointing ကဒီနေ့နေ့ရက်အတွက်ပဲမဟုတ်ဘူးတချို့သောအချိန်တွေတချို့သောအချိန်တွေသင်တို့ရဲ့ lunch တွေပါဝါတယ်ဟုတ်တယ်မှန်တယ်တချို့သောသူတွေ dinner တွေပါဝါတယ်မှန်တယ်ဒါပေမဲ့မကြခင်မှာသင်အဲ့ anointing ကိုဖမ်းပြီးတော့မှအဲ့ဘိတ်သိကိုရပြီဆိုရင်တော်တယ်နွားတယ်အများကြီးပဲရှာကုန်အမဲသွားလိုက်တယ်အဲလိုက်ပြီးပြန်လာတော့ရေဘက်ကရှိမှဆက်ကပ်ရတယ်ကိုယ့်အကူအမဲလိုက်တာကိုယ့်အကူမစားအောင်ရေဘက်ကရှိမှပါဝင်လိုက်ရတယ်ရေဘက်ကဣဇက်ကြိုက်မဲ့ဟင်းကိုချက်ပြီးတယ်
အဲ့ဒီအခါ anointing ကဘသူ့ဘော်ရောက်လာလဲဆိုတော့ရှာကုန်းရဲ့ဘော်ရောက်လာတယ်အချို့သောသူတွေသင်တို့ရဲ့အမဲသားတွေသင်တို့ရဲ့အမဲလိုက်ပြီးစူးစမ်းထားတဲ့အရာတွေကိုဖခင်ရဲ့အိမ်တော်မှာသင်တချို့သောအရာတွေ Rebecca ရှိကိုမျိုးစေ့ကျဲလိုက်ရတယ်အဲ့ကာ Rebecca ကမဲတော့ဂျင်းနဲ့တဲ့အစားစာကိုသူချက်ပေးတယ်တတော်သားဂျင်းနဲ့တဲ့အစားစာကိုသူချက်ပေးတယ်အဲ့ကာမှာဂျင်းနဲ့တဲ့ကတတော်သားကဘာကို release လုပ်လဲ anointing ကိုစပြီး release လုပ်တယ် hallelujah သင်တို့ဖို့ကပေးသမျှအားလုံးပြန်ရိပ်ရပါစေမကြခင်မှာပြန်ရိပ်ရတော့မယ် hallelujah အဲ့ဒီဖိတ်တိုက်ခြင်းသင်တို့ဘာမှာတက်ရောက်လာမယ်ကြွယ်ဝတဲ့ဖိတ်တိုက်တက်ရောက်လာမယ် amen hallelujah hallelujahဒါအလကားပါဝင်တာမဟုတ်အလကားပြီးကန်တာမဟုတ်လာဘန်ကချမ်းသာတယ်အဲ့ဒီလာဘန်ရဲ့ချမ်းသာမှုကြီးအောင်မြင်မှုကြီးကဘသူလက်ထဲရောက်သွားလဲဆိုတော့ယာကုပ်လက်ထဲရောက်သွားတယ်ဟာဒီသားဖတွေအာဗြဟံအိဇက်ယာကုပ်ရိုးရိုးလူတွေမဟုတ်ဘူးမဖြောင့်မတ်တော်သူတွေရဲ့လက်ထဲကကောင်းကြီးစည်းစိမ်တွေကိုပြန်ပြီးတော့အသင်းတော်နဲ့ဖခင်ရဲ့နိုင်ငံတော်ကင်းတန်းတွေကိုပြန်တယ်လာတဲ့သူတွေဖြစ်တယ်ဒီနေရာမှာအာဗြဟံရဲ့မျိုးရိုးတွေရှိနေတယ်မဖြောင့်မတ်တဲ့သူတွေရဲ့လက်ထဲကနေပြီးဖခင်ရဲ့အိမ်တော်တွေကိုပြန်တယ်လာမယ်မျိုးဆက်တွေဒီထဲမှာရှိနေတယ်ဟာလေလုယာပါရောဘုရင်ရဲ့လက်ထဲကနေပြန်သိမ်းလာတယ်ဒေရာမင်းကြီးအဘိမလက်လက်ထဲကနေပြန်သိမ်းလာတယ်အခုလာဘန်ရဲ့လက်ထဲကနေပြန်သိမ်းလာတဲ့မျိုးဆက်ပေါ်လာပြီမကြခင်မှာ DUMC ထဲမှာလဲလာဘန်ရဲ့လက်ထဲကနေပြီးတော့ကောင်းကြီးမင်္ဂလာနဲ့စီးတဲ့ချွဲဝါခြင်းတွေကိုပြန်သိမ်းတဲ့မျိုးဆက်တွေပေါ်လာတော့မယ် hallelujah ကျောင်းသားတပည့်ဖတ်စီကြတယ်ကပ္ပဦးချမ်း31အခန်းငယ်1ဒါတပည့်ကြီးလာဘန်သားတို့ကတဲ့အခုလာဘန်ရဲ့သားတွေကပြောပြီမကြခင်မှာလောကသားတွေပြောတာတော့ငါတို့သခင်ဤဥစ္စာရှိသမျှကိုယာကုပ်ယူသွားလေပြီတကားအဲ့အတန်နေစချနေရပြီအဲ့အတန်နေစချနေရပြီဖခင်သားသမီးတွေမသွားတော့မယ်ကျွဲဝါချင်းနေအိမ်တော်တွေကိုရောက်လာတော့မယ်ကျွဲဝါချင်းနေအသင်းသူအသင်းသားတွေနဲ့ယုံကြည်သူတွေတွေကိုရောက်လာတော့မယ်ဟာယာကုပ်ယူသွားလေပြီတကားဒီနေရာမှာဣတရေယာကုပ်ဆိုတာဘာတူလဲဣတရေလာဣတရေလာအမျိုးတွေဒီထဲမှာရှိနေတယ်အာဗြဟံရဲ့အမျိုးတွေဒီထဲမှာရှိနေတယ်ဂလာတိခန်းကြီး3ငွေ29ကိုကဘာပြောလဲယေရှုခရစ်တော်နဲ့ဆက်ဆိုင်တဲ့အာဗြဟံရဲ့အမျိုးနဲ့ပဲဖြစ်ပြီးဂတိတော်တိုင်းအမွေခံရ၌တည်ကြ၏သင်တို့ဟာဣတရေလာအမျိုးတွေဖြစ်တယ်ယေရှုခရစ်တော်နဲ့ဆက်ဆိုင်ရင်အာဗြဟံရဲ့အမျိုးတွေဖြစ်တယ်ယာကုပ်တွေယူသွားတော့မယ်မချခင်မှာယာကုပ်တွေယူသွားတော့မယ်ကျွဲဝါခြင်းတွေဟာယာကုပ်မျိုးရိုးတွေရှိကို transfer လုပ်လာတော့မယ်ကောင်းကြီးမင်္ဂလာတွေသင်တို့ရှိကိုကူးပြောင်းနေတာကျွန်တော်မြင်နေရတယ်ယေရှုနာမ၌ prophesy လုပ်တယ်ကောင်းကြီးမင်္ဂလာတွေသင်တို့ရှိကိုကူးပြောင်းနေတယ်ကောင်းကြီးမင်္ဂလာတွေသင်တို့ရှိကိုကူးပြောင်းနေတယ် hallelujah ကျွန်တော်နဲ့အတူကျွဲကြအောင်ကျွန်တော်နဲ့အတူကျွဲကြအောင်ကောင်းကြီးမင်္ဂလာတွေငါထံကိုကူးပြောင်းနေပြီနောက်တစ်ခါတော့ကောင်းကြီးမင်္ဂလာတွေငါထံကိုကူးပြောင်းနေပြီတပ်ပြောရအောင်ကောင်းကြီးမင်္ဂလာတွေငါထံကိုကူးပြောင်းနေပြီအာမင်ခန်းငယ်6ကိုကျွန်တော်ဖတ်ကြည့်အောင်သင်တို့ဘာဒီငါ့ကိုလဲစား၍Come on hallelujah လောလောဆယ်တော့ရေးလဲအလိန်ခံရလိမ့်မယ်လောလောဆယ်တော့ရှုံးနေတလို့လို့ဘာလို့လို့နဲ့ဟန်ဆောင်ခံရလိမ့်မယ်ဒါပေမဲ့ဖရာသခင်ဒီသင်တို့ကိုရှုံးနေရတဲ့အခွင့်ပေးတော်မှာမို့လောကသားတွေကလိမ့်နေယာကုပ်ကညှက်ချခံရတယ်နှုံနှုံချချနဲ့ဒါပေမဲ့နှုံနှုံချချဖြစ်ပေမဲ့ဗိသိင်နဲ့ပတ်သက်ရင်မနှုံဘူးဘိတ်တိန်နဲ့ပတ်သက်ရင်မညံ့ဘူးဘိတ်တိန်နဲ့ပတ်သက်ရင်ရေးလဲစမတ်ဖြစ်တယ်ဒီထဲမှာဘိတ်တိန်နဲ့ပတ်သက်ပြီးတော့သင်စမတ်ဖြစ်ဖို့ပဲလိုတယ်ကြံတဲ့နေရာမှာသင်မတော်ဘူးကြံတဲ့နေရာမှာသင် educated မဖြစ်ဘူးဒါပေမဲ့ဘိတ်တိန်နဲ့ပတ်သက်ရင်သင် educated ဖြစ်တယ်ဖျားသခင်ရဲ့ဝิญဉာဉ်ရေးရနဲ့ပတ်သက်ရင်သင်ထမြတ်တယ်ဖျားသခင်ကအဲ့ဒီဘိတ်တိန်တင်ကိုပေးလာတဲ့အခါမှာနှုံနှုံချာချာဖြစ်ပေမဲ့ဖျားသခင်ကတင်ကိုအခွင့်မပေးဘူးဘာဖြစ်လို့လဲငါဒီသင်ဘက်မှာနေရသင်ကိုငါကောင်းချီးပေးမယ်ဆိုတဲ့ဖျားသင်နဲ့အတူရှိလာတော့တယ် hallelujah သင်ဘိတ်တိန်တက်လာတော့မယ်ပြောကြငါဘိတ်တိန်တက်လာတော့မယ်ငါပေးတဲ့တော့ငါကောင်းကြီးမင်္ဂလာတွေတက်လာတော့မယ်။ငါကောင်းကြီးတွေတိုးပွားလာတော့မယ်။အာဗြဟံ၊ဣဇက်၊ယာကုပ်ရဲ့ကောင်းကြီးတွေငါပေါ်မှာရောက်လာတော့မယ်။ဟာလေလုယာ။အာမင်။ဘုရားသခင်ကယာကုပ်ပြီးတဲ့အခါမပြီးသွားဘူး။ယောသတ်ဧဂုတုပြည်မှာဘုရင်လုပ်တယ်။လောကသားတွေရဲ့ပိုင်ဆိုင်မှုဟာသူ့ရှိကိုရောက်လာတယ်။လူတွေစားဖို့တောက်ဖို့အားလုံးစီမံခန့်ခွဲတာယောသတ်ခန့်ခွဲတာဖြစ်တယ်။မကြခင်တင့်ရက်လက်ထဲကိုရောက်လာတော့မယ်စဉ်းစားကြည့်ပါမြင်ရောင်ကြည့်ပါ
ဖရာသခင်အလကားတင်းကိုလွတ်လိုက်တယ်ပေါ့အဲ့ဒါ prophecy ဖြစ်တယ်တင်းရဲ့လက်ထဲကိုမကြခင်မှာကျွေးဝါခြင်းတွေရောက်လာတော့မယ်အာမင်ဖရာသခင်ကကျွေးဝါစေတယ်ဖရာသခင်ကကောင်းချီးပေးတယ်ဖရာဖြစ်တယ်ကျွေးဝါခြင်းကိုပေးတယ်ဖရာသခင်ဖြစ်တယ်တင်းရဲ့လက်ထဲကိုမကြခင်အဲ့ဒါတွေအကုန်ပြောင်းလာတော့မယ်ပြောကြောင်ပြောင်းလာတော့မယ်ဘာတွေပြောင်းလာမှာလဲကောင်းချီးမင်္ဂလာတွေတင်းရဲ့လက်ထဲကိုပြောင်းလာတော့မယ်ဟာလေလုယာမကြခင်တင်းရဲ့ကောင်းချီးမင်္ဂလာတွေကိုအင်ရှင်ဖြစ်နေအဲ့ခံရတော့မယ်အင်ရှင်ဖြစ်နေအဲ့ခံရတော့မယ်လက်ခံရတော့မယ်ကောင်းချီးမင်္ဂလာတွေတင်းအင်ကိုပြောင်းလာတော့မယ်မကြခင်မှာဘုရားခင်မိုးကောင်းကြီးတကားကိုဖွင့်တော့မယ်မိုးကောင်းကြီးပရင်ပေါက်ကိုလည်းဖွင့်မယ်ရှိသမျှတကားတွေရောပရင်ပေါက်တွေရောအကုန်ဘုရားကဖွင့်လာတော့မယ်တင်းရဲ့အင်ကိုဘုရားခင်ကကောင်းချီးမင်္ဂလာတွေကိုပြောင်းလာစေတော့မယ်ဒါကြောင့်ဘုရားခင်တင်းထံကို visitation ကြွားလာကျွဲဝါခြင်းမရောက်ခင်မှာဘုရားရဲ့အတန်ရောက်လာတယ်ကျွဲဝါခြင်းမရောက်ခင်မှာဘုရားရဲ့ကြွားလာခြင်းရှိတယ်ဒီနေ့ဘုရားရဲ့မျက်နှာကိုရှာရမယ့်အချိန်ဖြစ်တယ်ဘုရားရဲ့မျက်နှာဘုရားရဲ့ visitation ကျွန်တော်တို့ရဲ့ DUMC အသင်းတော်မှာနောက်ထပ်ဖရားရဲ့ visitation အစ်စ်ရောက်လာတော့မယ်အဲ့ဒီကအသင်းတော်မှာအနာငိမ့်ချင်းတွေပဲမကဘူးအသင်းတော်မှာရွှေမုံတွေပဲမကတော့ဘူးအသင်းတော်မှာဖရားရဲ့တကိုးတော်ပဲမကဘူးကျွဲဝါချင်းကောင်းကြီးမင်္ဂလာတဲ့အသင်းတော်မှာမချခင်မှာတက်ရောက်လာတော့မယ်ဒါကြောင့်တီယိုမစီရှိမှရှိတဲ့အသင်းတော်ဟာရှိတဲ့ညီကောင်မတော်တွေစတင်ပြင်ဆင်ပါဖရားရဲ့မျက်နာတော်နဲ့ဖရားရဲ့မျက်မှောက်တော်ကိုစပြီးတော့ရှာဖို့အတွက်ပြင်ဆင်ပါဖရားရဲ့ visitation ကြွားလာတော့မယ်အဲ့ဒီ visitation ကအရှင် manifestation တွေနဲ့မတူတော့ဘူးအရှင်ထင်ရှားမှုတွေနဲ့မတူတော့ဘဲနဲ့သာ၍ကြီးမြတ်တဲ့ဘုန်းတည်တာပဲစီးတဲ့ဥစ္စာရွှေနဲ့ငွေနဲ့အလွန်ရတတ်တဲ့ကောင်းကြီးဖိတ်တဲ့ကိုဘုရားတည်လာတော့မယ်။ဟာလေလုယာ။ဒါကြောင့်မလို့ဘုရားကျမ်းစာထဲမှာပြောတယ်ဟဂဲထဲမှာဘာပြောလဲဆိုလို့ရှင်အရင်အိမ်ထက်နောက်လာမယ့်အိမ်ရပို့ပြီးတော့ကြီးလိုက်မယ်။အရင်ဘုံထက်နောက်လာမယ့်ဘုံကပို့ပြီးတော့ကြီးပြတ်လိုက်မယ်။ရွှေနဲ့ငွေကိုပိုင်တဲ့ဘုရားဖြစ်တယ်လို့ပြောတယ်။နောက်လာမယ့်အိမ်မှာရွှေနဲ့ငွေအလွန်ပြည့်ဝလိမ့်မယ်။ဘုရားသခင်ကနောက်လာမယ့်အိမ်တော်ဟာရွှေနဲ့ငွေနဲ့ဘုရားသခင်ကပြည့်ဝစေမယ်လို့ပြောထားတယ်။ဒီထဲမှာရှိတဲ့အဲ့ဒီဟာတွေကိုတည်ဆောင်လာမှတင်ဖြစ်တယ်။အဲကြောင့်တင်ရစတင်ပြင်ဆင်ဖို့အတွက်အရေးကြီးတယ်။စတင်ပြင်ဆင်ဖို့အတွက်အရေးကြီးတယ်။အဲ့ဒီဘုရားရဲ့ဘုံကြီးခြင်းနဲ့ဘုရားရဲ့အဲ့ဒီဘုံတော်မရောက်ခင်တင်ပါလို့ရမလဲ။ကိုတော့ကြွလာပါ။ဘုရားရဲ့ visitation ကိုဆောက်ရမယ်။တင်မရွေးချယ်ပါနဲ့တင်အစာခေါင်းပါလို့ဟိုဟာပြောင်းလုပ်လိုက်။ဒီဟာပြောင်းလုပ်လိုက်မရွေးပါနဲ့။တင်မရွေးချယ်နဲ့ဘုရားရဲ့ visitation ကိုဆောက်နေသူတွေဖြစ်ပါစေ။ဘုရားကြွလာခြင်းကိုဆောက်နေသူတွေဖြစ်ပါစေ။မကြခင်မှာ visitation ကနေပြီးတော့ manifestation တွေရောက်လာတော့မယ်။ကျွန်တော်ပြောပြီးအရှင်တော်က manifestation ပဲမဟုတ်ဘူး hallelujah အာဗြဟံကိုကောင်းကြီးပေးတဲ့ဘုရားအိဇက်ကိုကောင်းကြီးပေးတဲ့ဘုရားယာကုပ်ကိုကောင်းကြီးပေးတဲ့ဘုရားငါသည်ယေရှုခရစ်တော်နဲ့ဆက်ဆံရင်အာဗြဟံ၏အမျိုးအနွယ်ပင်ဖြစ်၍ဂတိတော်အတိုင်းပဲဂတိတော်ကိုယုံမှအမွေခံရ၌တည်ကြတယ်ယုံရဲပါဘုရားသခင်ငါကိုကောင်းကြီးပေးမယ်လို့ယုံရဲပါဒီနေ့ဆက်ပြီးသင်တို့ရဲ့ mindset တွေကိုကျွန်တော်ပြောင်းလဲစေခြင်းနဲ့ဘုရားသခင်ငါကိုကောင်းကြီးပေးတော်မယ်လို့ယုံရဲစေခြင်းနဲ့ရှာခပါပါပါယာhallelujah တဲ့အချာနာတဲ့သူဖြစ်တော်မယ်ယန်သူကပိတ်ဖို့တင်းအလုတ်ကဖွင့်ဖို့အတွက်ဖြစ်တယ်ကျွန်တော်တို့ရဲ့အတ္တထဲမှာလည်းယန်သူဟာပိတ်ထားလိုက်မယ်ဒါကြလေတင်းရဲ့အထဲမှာရေတွင်းနေပိတ်နေတယ်လို့တင်းခံစားရမှာဘာစီးပွားမှမရှိဘူးလို့တင်းခံစားရမှာအမေတင်းရဲ့အထဲမှာရေသွေးရှိတယ်တန်ရှင်သောဝိညာဉ်တော်ကတင်းရဲ့အထဲမှာချင်းဝတ်တယ်တင်းထဲမှာ ability ရှိတယ်အဲ့ဒီ ability ကဘာလဲနောက်တဲ့ရေတွင်းတစ်ခုထပ်တူဖို့ဖြစ်တယ်နောက်တဲ့ revival တစ်ခုထပ်စားဖို့ဖြစ်တယ်နောက်တဲ့လုပ်ငန်းတစ်ခုကိုထပ်စားဖို့အတွက်ဖြစ်တယ်စာတန်ကပထမအာဒံကိုရှုံးနေအောင်လုပ်နိုင်ပေမဲ့ဒုတိယအာဒံကိုရှုံးနေအောင်မလုပ်နိုင်ဘူးစာတန်ကပထမတယောက်တော့ရှုံးနေစေပေမဲ့အေသောကိုလွဲစေပေမဲ့ယာကုပ်ကိုမလွဲစေနိုင်ဘူးစာတန်ကဣရှမေလကိုရှုံးနေစေပေမဲ့ကိစ္စကိုတော့မရှုံးနေစေနိုင်ဘူးပထမလူဆုံးရှုံးလိုက်မယ်ဒုတိယရေတွင်မဆုံးရှုံးနိုင်ဘူးသင်ရဲ့ဘဝမှာအရှိကအဖြစ်ပြက်တွေဆုံးရှုံးခဲ့လိုက်မယ်ဒါပေမဲ့လောက်လာမယ့်အနာဂတ်မှာဖြစ်မဲ့အဖြစ်ပြက်တွေမဆုံးရှုံးနိုင်ဘူးစတင်ယုံကြည်ပါအသက်တော်ရာတွေကိုအစားပြုဖို့ဆုံးပြတ်ပါပထမအာဒံမှာမရက်သွားပါနဲ့ဒုတိယအာဒံကိုစိန်လွတ်ဖို့အတွက်ဆုံးဖြတ်ချက်ချပါ။ဟာလေလုယာ။ပထမတစ်ခုသင်လုပ်တယ်မအောင်မြင်ခဲ့ဘူး။ဒါပေမဲ့လက်မလျှော့ပါနဲ့။ဘုရားသခင်ကဒုတိယတစ်ခုမှာအောင်မြင်ရတဲ့ခွင့်ပေးပါ။အခုအာဗြဟံတူတဲ့ရေတွင်းကိုယန်သူတွေကပိတ်ပလိုက်တယ်။အိဇက်ကရေတွင်းနေလေအပိတ်ခံရတယ်။ဟာကျွန်တော်တို့လောက်မဆိုးသေးဘူး။ကျွန်တော်တို့ထပ်ဖို့ဆိုးတယ်။ကျွန်တော်တို့အဲ့လောက်မဆိုးသေးဘူး။ကျွန်တော်တို့အဲ့လောက်မဆိုးသေးဘူး။တဲ့ကိုတကူးတကဘသူမှလိုက်မနှောက်ရက်သေးဘူး။တင်အခုကြုံရတဲ့ပြဿနာတွေကသေးသေးတယ်။အမေတင်ဣဇက်လိုမျိုး spirit ရှိပါ။အဲ့ဒါဘာလဲ။အခုဣဇက်ကရေတွင်းနေနဲ့စီးပွားတွေပဲအပိတ်ခံရမှာမဟုတ်ဘူး။နိုင်ငံကပါအမောင်းထုတ်ခံရတယ်။နိုင်ငံကနေမင်းကငါတို့တက်တကိုးကြီးတယ်တဲ့။အဲ့ဒါတင်ကိုဘုရားသခင်ဖြစ်စေခြင်းနဲ့ပုံစံဖြစ်တယ်။တင်ကိုဘုရားမလေးရှားမှာဖြစ်စေခြင်းနဲ့ပုံစံဖြစ်တယ်။မလေးရှားမှာဟာဟာဒီမြန်မာတွေအရန်တကိုးကြီးတယ်ဒီမြန်မာတွေအရန်ချွေဝါဒီမြန်မာတွေအောင်မြင်တဲ့ကောင်းစားတွေ revival ဖြစ်တဲ့ no doubt မှုဖြစ်တဲ့ဘုရားသခင်ဖိတ်တဲ့အတုံးပြူတယ်အဲ့ဒီလိုမျိုးတသက်ခံချက်တွေမြန်မာတွေတဲကနေထွက်လာမယ်သင်ကိုဘုရားကအဲ့အတွက်မလေးရှားမှာထားထားသေးတယ်အဲ့တသက်ခံချက်တွေကိုဘုရားကကဘာကိုတသက်ခံဖို့အတွက်ဘုရားထားထားတယ်ဒါကြောင့်မလို့ကျွန်တော်တို့ဆက်လုပ်ပါ revival ကိုဆက်လုပ်ပါ no doubt မှုဆက်လုပ်ပါမချပလိုက်ပါနဲ့ hallelujah ရှမ်းသူတွေကညူဆူကြတယ်မကျွန်တော်တို့ကမရက်တန့်အောင်ဖြစ်တယ်
အိဇက်ကိုဘာလုပ်လဲငါတို့ထံနေမထွက်သွားတော့တော်သေးတယ်ထွက်ချင်တာအရင်နေရထွက်ချင်တာဟာလေလုယာဒါပေမဲ့ဖခင်နေအောင်လို့ပြောတဲ့အတွက်ထွက်တော့ထွက်ရတယ်ပုံစံမတူပဲထွက်ရတယ်တင်ဖခင်ထားရတယ်ဒါပေမဲ့တင်အရင်တော့ထွက်ချင်ခဲ့တယ်ထွက်ရမှာချိန်သေးတယ်ဒါပေမဲ့ပုံစံမတူပဲနဲ့တင်ထွက်ရလိမ့်မယ်ဟာလေလုယာပုံစံမတူပဲနဲ့တင်သွားရလိမ့်မယ်အိဇက်အရင်နေရထွက်ချင်တာကျေးဇူးတော်ပဲငါသွားချင်တာကြာပြီအရင်နေရသူသွားမလို့ဖခင်နေအောင်ဒီပြည်မှာမင်းကကောင်းကြီးပေးအောင်နေပါအောင်ကောင်းချီးလေးကိုမြည်ဆန်းပြီးမှသွားတဲ့နဲ့နေအောင်ဆက်သွားရအောင်ဘုရားအသင်ကိုမြည်ဆန်းစေခြင်းတည်းအဲ့ဒီ manifestation လေးကိုကြည့်ပါအောင်သင်တချို့သောကောင်းချီးတွေမြင်ဘူးတယ်တချို့သော manifestation တွေမြင်ဘူးတယ်စီတွေထွက်လာတာမြင်တယ်ရွှေမုံတွေထွက်လာမြင်တယ်အခုမကြခင်မှာကျွဲဝမှုတွေစပြီးတော့သင်ရဲ့အိတ်တွေကနေသင်ရဲ့တတတာတွေကနေသင်မိသားစုနဲ့သင်သားသမီးတွေမှာကောင်းချီးရမယ့်အရာတွေကိုမြင်သွားပါအောင် hallelujah အဲ့တော့ယာကုပ်ကအောက်အိဇက်ကအခုတော့ဘာဖြစ်ပြီလဲသူထွက်ရတော့မယ်ထွက်သွားတဲ့အခါအခန်းငယ်18မှာအထူးထူဖတ်ရအောင်ငါဆက်ရှိဒိုကာအိဇက်ဒီအဘအာဗြဟံဂျွန်တို့တူး၍အဘသေသောနောက်ဖိလိတိလူတို့ဖို့သောရေတွင်တို့ကိုတူးဖို့ပြန်၍အထက်ကအဘသမုတ်သောအမည်ဖြင့်သမုတ်လေ၏ဟာလေလုယာဟာလေလုယာဒီနေရာမှာနိုးထမှုပြန်တူးဖို့မယ်မျိုးဆက်တွေရှိနေတယ်ဒီနေရာမှာကြွယ်ဝခြင်းတွေကိုပြန်တူးဖို့မယ်မျိုးဆက်တွေရှိနေတယ်အာဗြဟံရတဲ့ကောင်းကြီးဆိုတာဘာလဲအာဗြဟံလုပ်တဲ့စီးပွားဆိုတာဘာလဲကိုပြန်တူးဖို့မယ်မျိုးဆက်တွေဒီမှာရှိနေတယ်Hallelujah. စင်ရဲခြင်းနဲ့ကျွန်တော်တို့မရက်တန်သွားဘူး။စင်ရဲခြင်းနဲ့မှကျွန်တော်တို့မရှုံးနိုင်သွားဘူး။စင်စင်ရဲရဲနဲ့ငါတို့ဒီနိုင်ငံကနေမထွက်နိုင်ဘူးဖြစ်တယ်။ Hallelujah. တင့်ကိုဘုရားခင်ကကြွယ်ဝပြီးမှအိမ်ပြန်စေမယ်။တင့်ကိုဘုရားခင်ကကြွယ်ဝပြီးမှတင့်ကိုထွက်သွားစေမယ်။တင့်ကြွယ်ဝခြင်းတွေကိုမြည်ဆန်းသွားပါဦး။ Hallelujah. ရှက်ခါပါပါ။အဲ့ညမှာအခုဘာဖြစ်လဲ။ Isaac ကအဘအာဗြဟံလက်ထက်မှာတူးခဲ့တဲ့ရေတွင်းကိုရန်သူကပြန်ဖိုးလိုက်ပြီ။ရန်သူကသူ့အလုပ်ကတော့ဘုရားသားသမီးတွေကောင်းကြီးရတာကိုမမြင်အောင်ဖုံးဖို့ဖြစ်တယ်။ဘာမလဲစမစ်ဝေဂေဝလက်ထက်ကလို့တည်တဲ့သူတွေအယောက်30ပြန်ထတာဘယ်ရောက်နေလဲအဲ့ဒီအရာတွေဒီထဲမှာပြန်တူးမဲ့သူတွေပေါ်လာဖို့အတွက်လိုအပ်တယ်ငါတို့အဖတွေကတူးခဲ့ပြီရှန်သူတွေကပြန်ဖုံးလာတယ်ဘယ်မလဲဖိလိပုလိုမျိုးတစ်မျိုးကနေတစ်မျိုးပြောင်းသွားတာဒီတိုင်းဘယ်မလဲအဲ့ဒီမျိုးဆက်တွေငါတို့အဖတွေတူးခဲ့ပြီဒီမှာရှိတဲ့မျိုးဆက်တွေပြန်ပြီးတူးပေါ်ကြမယ်အိုးခြေထဲမှာရှန်သူကဖုံးလာတယ်နှစ်ပေါင်းများစွာဖုံးလာတယ်ဘယ်မှာလဲအဲ့ဒီနှစ်ပေါင်းများသာဖုံးလာတဲ့ຢာတွေကိုပြန်တူးပေါ်မယ်မျိုးဆက်တဲ့ DMC ထဲမှာပြန်ထွက်လာဖို့အတွက်လိုအပ်လာပြီပြန်ပေါ်လာပါတင်ဟာတာမန်အလုပ်တွေလုပ်ဖို့အတွက်ဒီလောကကြီးကိုရောက်နေတာမဟုတ်ဘူးတင်ပေါ်မှာကောင်းချီးရှိတယ်တင်ရဲ့အပေါ်မှာဗိတ်သိက်ရှိတယ်အဲ့ဗိတ်သိက်ကပြန်တူးဖို့ဖြစ်တယ်ကျွန်တော်အပေါ်မှာရှိတဲ့ဗိတ်သိက်ကကျွန်တော်အဲ့ဒီဖျားသခင်ဗိတ်သိက်ခဲ့တဲ့ဖျားကောင်းချီးပေးခဲ့တဲ့ဖျားတုံးခဲ့တဲ့သူတွေတူးဖို့ခဲ့တဲ့တွင်းတွေကိုကျွန်တော်ပြန်တူးမယ်ကျွန်တော်တို့လက်ထက်မှာပြန်ပေါ်လာမယ်တေတဲ့သူပြန်ထလာပြီကျွန်တော်တို့လက်ထက်မှာအများကြီးပေါ်လာမယ်ထောင်ချီပေါ်လာမယ်ထောင်ပေါင်းများစွာပြန်ပေါ်လာမယ်မကြခင်မှာတေတဲ့သူတွေပြန်ထတဲ့တင်းတွေပေါ်လာလိမ့်မယ်လူနာတွေကိုငိမ့်တဲ့တင်းတွေပဲမဟုတ်တေတဲ့သူတွေပြန်ထတဲ့တင်းတွေပေါ်လာလိမ့်မယ်ရှခါလာဘာဘာဘာရေရာဟန္ဒရာဘာဘာယာဟာလေလုယာဟာလေလုယာမကြခင်မှာကျွေဝတဲ့တင်းတွေပေါ်လာလိမ့်မယ်ရေလည်းကျွေဝတဲ့တထဲတွေတင်းလိုက်ပေါ်လာလိမ့်မယ်Hallelujah. Hallelujah. အခန်းငယ်19မှာဆက်သွားရအောင်1 2 3ရပြီဖခင်သားသမီးတွေကလုံမယ်လို့ဆုံးဖြတ်ချက်ပဲချဖို့လိုတယ်လုံရင်ရေကိုတွေ့ရလိမ့်မယ်ရေတွင်တူးတယ်လူတိုင်းတူးတယ်မဲ့လူတွေကရေကိုမတွေ့ရအောင်ဒါပေမဲ့อีซัดตูเดต้วนจามาเหยถั่วตะโชอลุเตยะญัตนะตาเนสายเนบริไตเนสายเนตูไตเหยถั่วตาหมอบตินลุไตเหยถั่วมาหมอบตินอะตินโนอูซองเนฮงเซอูซองเนมินิสทรีโอลุเตลุไตออมเมนาหมอบบริไตเนตวามาเหยถั่วตะบริไตโกสางัดปายูทูบปาดีไตชอบตูยินปิมันวาเลยเมอะโรอีซัดกะเหยถวินตูรอเหยถั่วตอลาบีอะคังเก20ခေရာအမျိုးသားနွားချောင်းသားတို့ကလည်းဤရေသည်ငါတို့ရေဖြစ်၏ဟုအိဆက်ဤနွားချောင်းသားတို့နှင့်လူရက်ပြောဆိုကြ၏ထိုသို့အချင်းချင်းလူရက်ကြသောကြောင့်ထိုရေတွင်ကိုအေးသက်အမည်ဖြင့်မဲ့လေ၏နောက်တပံအခြားသောရေတွင်ကိုတူးပြန်ကြ၏အခုလာပြီအိဆက်တူးတော့ရေထွက်တယ်
ဟိုးဖွဲ့တွေတို့တူတော့ရေမထွက်ဘူးအခုအီးဆက်လဲအဲ့မှာလာလို့ကောကောင်းချီးပါလာတယ်မျက်နှာသာပါလာတယ်အောင်မြင်မှုပါလာတယ်အဲ့ဒီလဲကြအောင်နာမည်ဘူးတို့နာမည်လာတက်ချင်တယ်ဟေးဟေးအဲ့ဒါငါတို့လုပ်ထားတာမင်းတို့လုပ်တာတော့မှန်တယ်လေမင်းတို့လုပ်တော့ရေမမထွက်တာအခုငါလုံးမအောင်မြင်တာလေတင်ဖုရားအဲ့ဒီမျက်နှာသာပေးမယ်သင်ပါမဘာဖြစ်လို့လဲကျမ်းစာပြောပြီးသားသင်ဘက်မှာငါနေရွေးကောင်းကြီးပေးမယ်လို့ပြောထားတဲ့အတွက်ကြောင့်သင်ပါမအဲ့တွင်ကရေထွက်တာဒါကြောင့်ဒီလူငါလှုပ်လှုပ်ဖို့ခေါ်တာမဟုတ်ရှင်ထွက်ဖို့အတွက်ခေါ်ထားတာဖြစ်လာတော့မယ်မကြခင်ပါရှက်ခပါပါဟာလေလုယာအဲ့နဲ့ဘာဖြစ်လဲရေတွင်လာလူတဲ့အတွက်ဣဇက်ကသိတယ်ဒါလူမစေသူတို့ကလူရင်တွင်းမဲ့ရမှာရှင်မရဟာလေလုယာတချို့တွေတင်းစီကလူလိုက်မှာလူပလိုက်စေတွင်းမဲ့ရမယ်ရေကငါရှိလို့ရငါမရှိတော့ရေကပြန်မထွက်တော့ဘူးတိုက်တဲ့လူလူပစေတင်းမဆုံးရှုံးလုံးဝမဆုံးရှုံးလုံးဝမဆုံးရှုံးရေကတင်းရှိလို့ရေထွက်တာဟာလေလုယာဟာလေဆက်သွားရအောင်အခန်းငယ်22နောက်တွင်ထတ်တူတယ်ဟာဟိုအဖွဲ့တွေသူတို့လည်းရလည်းရအောင်ရေကပြန်မထွက်တော့နောက်တစ်တွင်းပြန်လာလှူတယ်နောက်တစ်တွင်းလည်းအိဇက်ကအဖြေသိသွားပြီရန်သူငါ့ကိုကြိုက်တယ်လို့လှူပစေအဖြေကတွင်းမှာမဟုတ်အဖြေကငါ့မှာရှိတာအဖြေကတွင်းထဲမှာမဟုတ်ဘူးအဖြေကရက်ွက်ကောင်းလို့မဟုတ်ဘူးအဖြေကနေရာမှန်လို့မဟုတ်ဘူးအဖြေကငါဖြစ်နေတယ်ဒါကြောင့်တော်မာနေနေမြို့မာနေနေကောင်းကြီးရမယ်လို့ဘုရားပြောထားတာအဖြေကသင်ဖြစ်လာမယ်ဟာလေလုယာအဲ့ကဘာအခန်းငယ်22ကိုသွားရအောင်ငါတို့နေစရာအခွင့်ကိုယခုသာဝရပြပေးတော်မူပြီးဖြစ်၍စီးပွားများကြလိမ့်မည်ဟုဆိုလျက်ထိုရေတွင်းကိုယေဟောဗုအမည်ဖြင့်မသတိမချခင်မှာယေဟောဗုရောက်လာမှာမချခင်မှာသင်ယေဟောဗုလို့အမည်မရတော့မယ်မချခင်မှာဘသူမှလူလို့မရတဲ့ဒီကောင်းကြီးမင်္ဂလာသင်ပေါ်မှာရောက်လာတော့မယ်မချခင်မှာဘသူမှလူလို့မရတဲ့လူတွေတင်းကိုလာလဲစားလို့မရတဲ့ကောင်းကြီးမင်္ဂလာသင်ရှိမှာရောက်လာတော့မယ်ရှက်ခါပါပါယေဟောဗုလို့တင်းအပြည့်ပေးရတော့မယ်မချခင်မှာသင်ဟာယေဟောဗုဆိုတဲ့နေရာမှာနေရာချလိုက်မယ်ဟာလေလုယာဟာလေလုယာလူတွေလူလို့မရတော့နောက်ဆုံးလူတွေကလက်လျှော့သွားတယ်အဖြေကတွင်းမှာမဟုတ်ဘူးငါတို့ဣဇက်နဲ့ပေါင်းဖို့လိုနေပြီအဖြေကဒီတွင်းကရေထွက်တာမဟုတ်ဘူးဣဇက်ကရေထွက်တာHoly Spirit ကတွင်းကထွက်တာမဟုတ်ဘူးဣဇက်ထဲကထွက်တာဒါကြောင့်ကျမ်းစာပြောတယ်သင်ကငါအသက်ရေထွက်ရာဆန်းရေတွင်းဖြစ်စေမယ်သင်ဟာအသက်ရေထွက်ရာဆန်းရေတွင်းကအဲ့တွင်းမဟုတ်ဘူးဣဇက်ဖြစ်တယ်အဲ့ခါမှာသဘောပေါက်သွားပြီအဲ့ခါမှာဂေရာအရမရှိတဲ့နွားချောင်းသားတွေနောက်ဆုံးအဘိမလက်မင်းကအစသဘောပေါက်တယ်ငါတို့ဣဇက်ကိုတော့ပြိုင်လို့မဖြစ်တော့ဘာလို့ဆို He is anointed man ဘယ်တိုက်ခံသူလဲငါတော့ပြိုင်လို့မဖြစ်ဘူးဘိတ်သိက်ခံသူငါလူလို့မဖြစ်ဘူးအခုငါဘာလုပ်လဲဘိတ်သိက်ခံသူနဲ့ငါပေါင်းမယ်ဘိတ်သိက်ခံသူနဲ့ငါပူပေါင်းမယ်ဒီနေ့ဘိတ်သိက်ခံသူနဲ့ပူပေါင်းတတ်ဖို့အတွက်လိုအပ်တယ်အခန်းငယ်26မှာဘိုးချုပ်မင်းဖီကောလာတို့ကိုခေါ်၍ဂေရာမျိုးမှအီဇက်ရှိရာသို့သွား၏သင်ကိုနေထုတ်တဲ့သူတွေကသင်ကိုပြန်လာရှာမယ်ဘာလို့လဲ You are anointed man You are anointed man and woman of God.ဘိတ်သိက်ခံသူဖြစ်တဲ့အတွက်သင်ကိုလာရှာမယ်။သင်နဲ့မပေါင်းရင်ဘာမှမအောင်မြင်နိုင်ဘူး။အဖေအသက်ရှိပါ။အဖေအသက်ရှိပါ။အောင်မြင်မှုအသက်ရှိပါ။သင်ဟာအာဗြဟံရဲ့အမျိုးဖြစ်တဲ့ကောင်းကြီးအသက်ရှိပါဖြစ်တယ်။ Yeah. Hallelujah. Woo. အခန်းငယ်29မှာထို့သောအောင်မြင်မှုတွေကသင်မာနဲ့တင်အောင်မေခွန်းထုတ်ပါလေသင်မာနဲ့တင်အောင်မှငါ့ကိုနှင်ထုတ်တဲ့သူတွေငါရှိဘာလာလုပ်တာလဲသင်ကပြန်မေးရတယ်မကြခင်ဖျားပေးမဲ့ကောင်းကြီးရသင်မေခွန်းပြန်ထုတ်ရတဲ့အထိသင်မေခွန်းပြန်ထုတ်ရတဲ့ကောင်းကြီးနဲ့သင်မာနဲ့သင် shop ဖြစ်သွားတာအဲ့ဒီကောင်းကြီးမျိုးသင်မရမကြခင်မြင်ရတော့မယ်မကြခင်မြင်ရတော့မယ်သင်ကိုနှင်ထုတ်တဲ့သူတွေကသင်နဲ့ပြန်လာပေါင်းတဲ့ကာလရောက်လာတော့မယ်သင်ကိုအလိုမရှိတဲ့သူတွေကသင်မရှိရင်မဖြစ်တော့တဲ့ဘဝရောက်လာတော့မယ်သင်မရှိရင်မဖြစ်တော့တဲ့ဘဝရောက်လာတော့မယ်မိတ်ဆွေခုကြည့်ရှုနေတာ DUMC အသင်းတော်ရဲ့တရားဟောချက်များပဲဖြစ်ပါတယ်။မိတ်ဆွေဟာမလေးရှားနိုင်ငံမှာနေထိုင်နေဆိုရင်ဒါမှမဟုတ်မလေးရှားကိုအလဲပတ်ဖြစ်ရောက်ရှိနေတယ်ဆိုရင် DUMC အသင်းတော်ရဲ့ဝိပုကိုယ်ခွင့်ခြင်းအစီအစဉ်မှာလာရောက်ပါဝင်ပါလို့ယေရှုနာမ၌ဖိတ်ခေါ်လိုပါတယ်။
အပတ်စဉ်တနင်္ဂနွေနေ့နေ့လယ်3နာရီခွဲနဲ့အင်္ဂါနေ့ည7နာရီခွဲတိုင်းမှာဝတ်ပြုပိုးကွယ်ခြင်းအစီအစဉ်ရှိပါတယ်အတူတကွာလာရောက်ပါဝင်ပါလို့နှွေးထွေးစွာနဲ့ကြိုဆိုချင်ပါတယ်